င်္ဂလာပါခင်ဗျာမြန်မာရုံမြန်တန်ကြားအမရီဝီကပတ်စင်တင်ဆက်ပေးနေတဲ့လူမြေအစီအစဉ်ကခြေစပါရယ်ဒီသတင်းပတ်ရဲ့လူမြေအစီအစဉ်မှာဆိုရင်တော့မြန်မာလူငယ်နေပညာစွန့်ဦးတီထွင်ဖွံ့ဖြိုးရေးစီစဉ်2019ကနေနေပဲဆောင်ကထူးချွန်တဲ့လူငယ်တွေကိုထောက်ပံ့မှုတွေပေးသွားမယ်အကြောင်းအင်ဂျင်နီယာဘာသာရပ်တွေနဲ့ဘွဲရရှိထားတဲ့လူငယ်တွေကိုလုပ်ငန်းခွင်အတွေ့အကြုံရအောင်ရိုးစက်သိလူငယ်အင်ဂျင်နီယာကော်မတီကကူညီပေးနေတဲ့တဲ့င်းဆက်ကြေမြောက်ဘာကန်ရန်ကုန်2019မှာနေပဲသီတိကဝါသနာရှင်ပညာရှင်တွေနေပညာရှင်တွေရဲ့အတွေ့အကြုံတွေကိုအပြန်အလှန်ဆွေးနွေးသွားမယ်အကြောင်းစားတဲ့လူငယ်ရေးရာတည်င်းပေးပို့မှုတွေနဲ့အတူလူငယ်တွေစာဖတ်အားကျဆင်းသွားတယ်လက်ကင်ဖုံးတွေပဲအသုံးများတော့တယ်လို့ပြောဆိုမှုတွေရှိနေပေမဲ့ကိုနှစ်သက်တဲ့စာအုပ်တွေကိုဘူတုဒရစေဖို့ရှာဖွေလေ့လာနေတဲ့လူငယ်တွေအကြောင်းကိုရိုက်ကူးထားတဲ့ရုပ်တံမှတ်တမ်းအစီအစဉ်ကိုလည်းရှုစားရအောင်မှာဖြစ်ပါတယ်ဒီသတင်းပတ်ရဲ့လူငယ်အစီအစဉ်ရဲ့ပထမဦးဆုံးသတင်းပေးပို့မှုတစ်ခုအနေနဲ့ကတော့မြန်မာလူငယ်နေပညာစွန့်ဦးတီထွင်ဖွံ့ဖြိုးရေးအစီအစဉ်2019ကနေနေပဲဆောင်ကထူးချွန်တဲ့လူငယ်တွေကိုထောက်ပံ့မှုတွေပေးသွားဖို့ရှိနေတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ MCN သတင်းဌာနရဲ့သတင်းတောက်တော်တာတိုးရဲ့တင်ဆက်မှုမှာအပြည့်အစုံရှုစားရအောင်မှာဖြစ်ပါတယ်။မြန်မာနိုင်ငံအတွင်းမှာရှိတဲ့တက္ကသိုလ်တွေ၊ကောလိပ်တွေ၊ပုဂ္ဂလိကကျောင်းတွေနဲ့ကွန်ပျူတာ IT နေပညာစွန့်ဦးတီထွင်လုပ်ငန်းတွေကထူးချွန်တဲ့လူငယ်တွေကိုထောက်ပံ့ပေးနိုင်ဖို့ရည်ရွယ်ပြီးမြန်မာနိုင်ငံနီးပညာစွန့်ဦးတီထွင်ဖွံ့ဖြိုးရေးအစီအစဉ်2019စကားတင်ရွေးချယ်ပွဲကိုပြုလုပ်ခဲ့တာပါ။အဲ့ဒီပွဲကို MPT နဲ့မြန်မာနိုင်ငံကွန်ပျူတာအသင်းတို့ပူးပေါင်းပြီးဇန်နဝါရီလ20ရက်နေ့က MICT ဘက်မှပြုလုပ်ခဲ့ပါတယ်။ site ကခုလုံးမှာအဲစံစာရေးတက်ပြီးတော့အဲ site ရဲ့အခြေအနေပေါ့နော်။အပင်ရဲ့အခြေအနေအပင်ရဲ့ရေလိုအပ်မှုအခြေအနေဒါမှမဟုတ်အပင်ရဲ့အခြေအနေကိုစောင့်ကြည့်ပြီးတော့အာသူပါသူ automatic ရေလောင်းနဲ့ဆက်နေလဲပါဒါမှမဟုတ်ဖုန်းထဲနေပဲကြည့်ပြီးတော့ရေလောင်းနဲ့ဆက်နေလဲပါအဲ့လိုမျိုးပါအခုလောဆယ်ကအဲ့လောက်ပါအဲ့ဒီပွဲမှာ nebel အချင်းချင်းချိတ်ဆက်နိုင်တဲ့ဆက်ဆက်နီးပညာတွေစိုက်ပျိုးရေးကျန်းမာရေးလူမှုပတ်ဝန်းကျင်နဲ့ဖျော်ဖြေရေးဆိုင်ရာနီးပညာတွေဖန်တီးတဲ့အဖွဲ့တွေပါဝင်ရှင်းပြခဲ့ကြပါတယ်ကျွန်တော်တို့ရဲ့ fishing ကတော့မြန်မာနိုင်ငံမှာဆိုလို့ရှိရင်အကောင်းဆုံး travel platform တစ်ခုကို support လုပ်ပေးနေတာပါကျွန်တော်တို့ကိုယ်တိုင် paid ad လုပ်ပြီးတော့အကောင်းဆုံး travel platform တစ်ခုကိုကျွန်တော်တို့မြန်မာနိုင်ငံလူငယ်ငယ်သားတွေအတွက် support လုပ်ပေးနေတာပါဆရာတင်ရွေးချယ်ပွဲမှာအနိုင်ရရှိတဲ့အဖွဲ့တွေကိုစုချင်းငွေချက်380ချီးမြှင့်ပေးတော့မှာဖြစ်ပြီးမြန်မာနိုင်ငံကွန်ပျူတာအသင်းချုပ်ရဲ့စီးပွားရေးလုပ်ငန်းဖွံ့ဖြိုးမှုစင်တာကနောင်ဟက်မှာအောင်မြင်နေတဲ့လုပ်ငန်းငယ်တွေနဲ့အနီးကပ်အလုပ်လုပ်ခွင့်6လရရှိမှာဖြစ်ပါတယ်ခင်ဗျာနောက်ထပ်လူငယ်အစီအစဉ်ကတင်ဆက်ပေးမယ့်သတင်းတစ်ခုမှဆိုရင်တော့မြန်မာနိုင်ငံကလုပ်ငန်းအတွေ့အကြုံမရှိသေးတဲ့ဘွဲရပြည်လူငယ်အများစုဟာအလုပ်ကံရရှိဖို့ခက်ခဲတဲ့အခြေအနေမျိုးလို့ဆိုရမှာပါ။ဒါပေမဲ့လည်းအဲ့ဒီလိုလူငယ်တွေထဲကအင်ဂျင်နီယာဘာသာရပ်တွေနဲ့ဘွဲရရှိထားတဲ့သူတွေကိုတော့လုပ်ငန်းအတွေ့အကြုံရအောင်မျိုးဆက်တဲ့လူငယ်အင်ဂျင်နီယာကော်မတီကကူညီပေးနေပါတယ်။ဒီအကြောင်းအပြည့်အစုံကိုတော့ MCN သတင်းဌာနရဲ့သတင်းတောက်စာရင်ရံပေးပို့မှုမှာအခုလိုတွေ့မြင်ရအောင်ပါ။ကျောင်းတက်နေတဲ့အင်ဂျင်နီယာကျောင်းသားတွေကိုပညာရေးဆိုင်ရာအသိပညာပေးတာတွေရှိတဲ့အပြင်ကျောင်းစင်ပြီးလုပ်ငန်းအတွေ့အကြုံရှိလို့လုပ်ငန်းခွင်မဝင်ရောက်နိုင်သူတွေကိုလုပ်ငန်းခွင်အတွေ့အကြုံရအောင်ကူညီပေးနေတယ်လို့မျိုးဆက်သစ်လူငယ်အင်ဂျင်နီယာကော်မတီကပြောပါရယ်ဇန်နဝါရီလ19ရက်နေ့ကရန်ကုန်မြို့မြန်မာနိုင်ငံအင်ဂျင်နီယာအသင်းရုံးမှာ Process and Product Show 2019ပွဲမှာအဲ့ဒီကော်မတီကပြောဆိုခဲ့တာပါကျောင်းကနေပြီးလာပြီ engineer တယောက်ဖြစ်လာပြီဆိုလို့ရှိရင်လုပ်ငန်းခွင်ဝင်မယ်လုပ်ငန်းခွင်ဝင်မယ်ဆိုလို့ရှိရင်မှ experience မရှိလို့အလုပ်ထဲဝင်လို့မရတာမျိုးနောက်ပြီးတော့အလုပ်အကိုင်းကိုချက်ချင်းရှာဖွေလို့မရတာမျိုးတွေပေါ့နော်ဒါတွေကိုကျွန်တော်တို့ကကူညီပြီးတော့ဆောင်ရွက်ပေးပါတယ်ဆောင်ရွက်ပေးရဆိုတဲ့နေရာမှာကျွန်တော်တို့ကဒီမှာရှိနေတဲ့ corporate members company တွေနဲ့ကျွန်တော်တို့ကစကားပြောပေးတယ်ကျွန်တော်တို့စီမရောင်းငင်းညင်းရှိတယ်နောက် internship တွေကျွန်တော်တို့စီစဉ်ပေးတယ်ဒါဆိုလို့ရှိရင်တို့work experience မရတာတွေကလေးလာခွင့်ရသွားတာပေါ့နော်ဆိုတော့အလုပ်အကိုင်းအတွက်လည်းတို့ကအဆင်ပြေသွားတယ်အခုလိုလူငယ်မျိုးစစ်တဲ့ engineer တွေကိုကူညီပံ့ပိုးပေးနေတယ်လို့တီထွင်ဖန်တီးမှုတွေလှုပ်လို့တဲ့လူငယ် engineer တွေကိုအစိုးရနဲ့အများပြည်သူကနေပုံမထောက်ပံ့ပေးနိုင်ခဲ့ရင်လူငယ်တွေရဲ့တည်တင်းဖန်တီးမှုတွေပုံများလာနိုင်တယ်လို့လူငယ်အင်ဂျင်နီယာတူကအဲ့ဒီပွဲမှာပြောဆိုခဲ့ပါတယ်။အဲ့ပေါ့။အဲကျွန်တော်တို့ကဒီပစ္စည်းတွေလိုရယ်ခင်ဗျာ။ပစ္စည်းလိုရယ်ပြီးတော့ဒီ expert တွေလိုရယ်ခင်ဗျာ။ဒီကျွမ်းကျင်တက်မြောက်တဲ့ဆရာတွေပါလေလိုပါတယ်ခင်ဗျာ။လိုရယ်ဆိုတော့ပြည်သူကလည်းဟိုပြည်သူဆိုတာ public ကလည်းသိဖို့လိုရယ်ခင်ဗျာ။သိမှကျွန်တော်တို့ support ပေးနိုင်မှာ။ဟိုတောင်ဆိုရင်ကျွန်တော်တို့ဒီဟာလောက်ကျင်ဟောဒါဘာလို့ဒါလဲပေါ့ဒါဘာသုံးလို့လဲမရဘူး။ဟိုတကယ်စိတ်ရုံမှာတုံးရလားမရဘူးလားဗာအဲ့လိုမျိုးပဲတွေ့တော်တော်များများဒီတိုင်းပဲထောက်ကြတယ်ခင်ဗျာဒါပေမဲ့ကျွန်တော်တို့တွေနားမလည်တာဗာလဲဆိုတော့ဒီမြန်မာနိုင်ငံကဒီလိုစမှကျွန်တော်တို့ကနိုင်ငံရေးက software နဲ့ရှင်လေးရလို့ဇက်တဲ့လူငယ် engineer comedy ကဥဆောင်ကျင်းပတဲ့ process and product show 2019ပွဲမှာဘာသာရေးဆိုင်ရာဗဟေတိပြိုင်ပွဲနဲ့အစိုးရနှီးပညာတက္ကသိုလ်တွေပြင် public ကနှီးပညာ college တို့ကနေဘ
ဘာသာရေးအလိုက်နှိပညာ project ပြခန်းတွေပါဝင်ပြသခဲ့တာဖြစ်ပါတယ်ခင်ဗျာနောက်တလူငယ်ရေးရာသတင်းတပုတ်မှာဆိုရင်တော့မြန်မာနိုင်ငံကလူငယ်တွေတက်တက်ကြွကြွပါဝင်လေးရှိတဲ့ဘာကန်ရန်ကုန်ဟာဒီနေ့မှာတော့10ချိန်အထိရောက်ရှိလာပြီဖြစ်ပါတယ်မကြာခင်မှာကျင်းပတော့မဲ့10ချိန်မြောက်ဘာကန်ရန်ကုန်2019မှာတော့နေပဲအသီးသီးကဝါသနာရှင်ပညာရှင်တွေနေပညာရှင်တွေရဲ့အတွေ့အကြုံတွေကိုအပြန်အလှန်ဆွေးနွေးခွင့်ရရှိတော့မှာဖြစ်ပါတယ်ဒီအကြောင်းကိုတော့ MCN သတင်းဌာနရဲ့သတင်းတောက်မတ်တီကအခုလိုပဲတင်ဆက်ပေးထားပါတယ်ဘာကန်ဆိုတာဘာလို့မဆိုတက်ရောက်ဆွေးနွေးနိုင်မှာဖြစ်တယ်လို့တက်ရောက်ဆွေးနွေးမဲ့သူတွေကိုလည်းကြိုတင်ကြညာထားတာမျိုးမရှိတဲ့အပြင်တက်ရောက်လာတဲ့သူတွေကဆွေးနွေးမဲ့အကြောင်းအရာတွေကိုစည်ရင်ပေးရမှာဖြစ်ပါတယ်စည်ရင်တွင်ပြီးဆွေးနွေးမဲ့အကြောင်းအရာတွေကိုဘုံမှာတင်တာနဲ့မိမိစိတ်ဝင်စားတဲ့အကြောင်းအရာကိုရွေးချယ်ပြီးအသိပညာနဲ့အတွေ့အကြုံတွေကိုအပြန်အလှန်ဆွေးနွေးဖလှယ်တာမျိုးဖြစ်တယ်လို့ဘာကန်ရန်ကုန်2019 season သူတွေကပြောပါတယ်တနေ့ထဲမှာနှစ်တိုင်းနှစ်တိုင်းတော့ဒီအကြောင်းအရာကိုထပ်ခါတလဲလဲပြောနေတာမျိုးမရှိပါဘူးเนาะတော့ဒါပေမဲ့လို့ဟိုမှာဒီကျွန်တော်နီးပညာနဲ့ပတ်သက်တယ်ဆိုရင်တော့သူနဲ့ပတ်သက်တဲ့ language ကြောင်းနေရှိမယ်သူနဲ့ပတ်သက်တဲ့ total ဖြစ်တည်မှုတွေရှိမယ်ပေါ့เนาะဥပမာ AI ခေတ်စားတဲ့အချိန်ဆို AI အကြောင်းတွေပြောတာဒီနှစ်ဆိုလို့မနှစ်ကဆိုလဲဘလောက် change တွေပြောတယ်ဒီနှစ်မှာဆိုတဲ့ဒါမျိုးပေါ့ဒီတခါလုံးမှာဖြစ်နေတဲ့ပုံမှာမူတည်ပြီးတော့ပဲဒီပညာရှင်တွေကသူတို့ရဲ့အတွေ့အကြုံတွေဖလှယ်ကြတာများပါတယ်ဟိုနှစ်တိုင်းနှစ်တိုင်းထားဖို့ပဲပြောနေရမျိုးတော့မရှိပါဘူးဘာကန်ရန်ကုန်2019ကိုရန်ကုန်မြို့ MICT ဘက်မှဇန်နဝါရီ26ရက်နဲ့28ရက်နေ့တွေမှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ဒီနေ့ဘာကန်ရန်ကုန်2019ရဲ့အမှတ်အသားတွေအနေနဲ့ Reimagining ရန်ကုန်လို့ခေါ်ဆိုသွားမှာဖြစ်ပြီး10နှစ်ပြည့်အဖြစ်ခန်းအပြင်စင်တွေ Digital Learning စနစ်တွေကိုလည်းပြောင်းလဲထားပြီး Application တွေကိုလည်းလုပ်ထားတယ်လို့ပြောပါတယ်အဲ့ဒါဒီဘာကန်တွေကျင်းပတဲ့အဖြစ်ဆိုလို့ရှိရင်ကျွန်တော်တို့ဒီခုသွားနေတဲ့ဒီ technology ဖြစ်ကိုသွားနေတဲ့ trend တွေမှာတော့ဒီဘာသာနဲ့ကျင်းပပြီးနောက်ပိုင်းမှာတော့တိုးတက်ပြောင်းလဲမှုတွေကအရှိန်အဟုန်လေးတွေဖြစ်ဖြစ်လာတယ်ဥပမာစာပြီးကျင်းပပြီးတော့ဆိုဥပမာလူငယ်တွေကဒီဒီပညာအကြောင်းကိုစိတ်ဝင်စားလာကြတယ် internet အကြောင်းကိုပြီးတော့တိလာကြတယ်အဲနောက်ပိုင်းကျတော့ social media အပြောင်းလဲပေါ့အဲ့လိုမျိုးပဲတကယ်ဟိုဒီထွန်းကျန်းစားမှုနဲ့ပတ်သက်တဲ့ဟိုအကြောင်းအရာတွေဆိုလည်းတိလာကြတယ်သူတို့တွေစုစည်းမိတယ်လုပ်ငန်းတွေလုပ်တယ်စာရှိစမြတ်ဒီတိုးတက်မှုတွေအများကြီးတွေ့ရပါတယ်အဲ့ဒီပွဲမှာလူမှုရေးစီးပွားရေးနည်းပညာစတဲ့ခန္ဓာတွေကိုပေါင်းကူးပေးထားတာကြောင့်နည်းပညာရှိပြီးစီးပွားရေးအကြောင်းသိကျင်သူတွေစီးပွားရေးနယ်ပယ်မှာထွန်းကားပေမဲ့နည်းပညာပိုင်းမှာအားနည်းသူတွေအချင်းချင်းကိုတွေ့ဆုံပေးနိုင်မှာပဲဖြစ်ပါတယ်။ဘာကန်ရန်ကုန်ကို2010ခုနှစ်ကစတင်ခဲ့ပြီးရန်ကုန်နဲ့မန္တလေးမြို့တွေလိုမြို့ကြီးတွေအပါအဝင်မြို့ပေါင်း20မှာလည်းဘာကန်တရားကျော်ကျင်းပခဲ့ပြီးဖြစ်ပါတယ်ရှင်။လူငယ်တွေအတွက်နည်းပညာနဲ့ဆိုင်တဲ့နောက်ထပ်သတင်းတစ်ပုဒ်ကိုတင်ဆက်ပေးရမယ်ဆိုရင်တော့မြန်မာနိုင်ငံကလူငယ်အများစုဟာဂိမ်းကစားတာကိုသာခုံမင်းလင်းရှိကြတာများပြီးတော့ဂိမ်းတီထွင်လွန်တဲ့လူငယ်တွေကတော့အင်မတန်မှချားပါလာတဲ့အခြေအနေမျိုးလို့ဆိုရမှာပါ။ဒါကြောင့်ဂိမ်းကစားတာသာမကပဲနဲ့ဂိမ်းတီထွင်လွန်တဲ့လူငယ်တွေပေါ်ပေါက်လာဖို့လည်းလိုအပ်နေပါတယ်။ဒါကြောင့်ဂိမ်းကစားတဲ့လူငယ်တွေဂိမ်းရေးဆွဲတဲ့ပြိုင်ပွဲတွေမှာဝင်ရောက်ပြီးတော့မှဂိမ်းရေးဆွဲတဲ့သူတွေနဲ့ပူးပေါင်းလှစ်လာဖို့ Game Industry Development Committee ကဖိတ်ခေါ်ထားပါတယ်။ဒီလိုဖိတ်ခေါ်ထားတဲ့အကြောင်းကိုတော့ MCN သတင်းတော့စာရင်ရဲ့တင်ဆက်မှုမှာအခုလိုရှုစားရအောင်ပါဖြစ်ပါတယ်မြန်မာနိုင်ငံမှာဂိမ်းထုတ်လုပ်ဖို့အမှန်တကယ်စိတ်ဝင်စားတဲ့လူငယ်တွေက Facebook လူမှုကွန်ရက်နဲ့ YouTube Channel တွေကနေသင်ကန်းစာတွေကိုလေ့လာရုံသာမကဂိမ်းရေးဆွဲတဲ့သူတွေရဲ့ community ထဲဝင်ရောက်ပြီးလေ့လာလိုက်စားဖို့လိုအပ်တယ်လို့ Game Industry Development Committee ကပြောပါတယ်ဇန်နဝါရီလ18ရက်ကရန်ကုန်မြို့ MICT Park MICA ရုံးမှာဇန်နဝါရီလ25ရက်ကနေ28ရက်နေ့အထိမြန်မာနိုင်ငံမှာပထမဆုံးပြုလုပ်မယ် Global Game Jam မြန်မာသတင်းစာရှင်းလင်းပွဲမှာအဲ့ဒီ comedy ရဲ့ဒုဥက္ကဋ္ဌဦးအေးမောင်မောင်ကြီးကပြောကြားခဲ့တာပါအတူတပြည့်ကတော့ဟိုပါပေါ့ဒီဘက်မှာတော့ကြောင်းနေရတော့ကြောင်းသေးလေးတွေစားချင်းလာပြီပေါ့နော်ဒီကြောင်းကြီးနေအနေနဲ့ဂိမ်းရရမျိုးတော့ရှားသေးတယ်ပေါ့အော်စင်ကာပူလိုနိုင်ငံမှာဆိုတော့ဒီဂိမ်းအတွက်ကိုဘွဲတစ်ခုအနေနဲ့ဟိုတည်တန်းရှိတာပေါ့ဂိမ်းဒီဇိုင်းရေးတာဂိမ်းရေးတဲ့ဘိုင်းပေါ့ဒီဘက်မှာတော့ဒါတွေမရှိတော့အဲကိုကိုကိုလေးလာကြရတာများတယ်ပေါ့နော်နောက်ဒီလိုပွဲတွေရှိရင်ပါစေခြင်းတယ်ပေါ့ပါစေခြင်းလဲဆိုတော့ဒီကနေအတွေ့အကြုံတွေရလာတယ်ဒီကနေ content တွေရမယ်ဒီကနေ community နဲ့ကိုနဲ့ interact ဖြစ်သွားမယ်ပေါ့နော်ဒါတွေပါစေခြင်းတယ်နောက်စာမများဖတ်ပေါ့စာမများဖတ်ဒီဘက်ခေတ်ကတော့လွယ်သွားပါပြီ online မှာဆိုလဲ tutorial တွေအများကြီးရှိတယ် YouTube တို့ဘာတို့မှာဆိုလဲ video tutorial တွေရှိတယ်ဒါတွေလေ့လာပြီးတော့အများကြီးလုပ်လို့ရတယ်ပေါ့နော်ဟိုအရင်ခက်နဲ့မတူတော့ဒါအပြင် Global Game Jam မြန်မာလိုပွဲတွေမှာဂိမ်းရေးဆွဲလို့သူဝါသနာရှင်တွေတက်ဂိမ်းထုတ်လို့ရမှာလိုအပ်တဲ့အပိုင်းတွေနီးပြပေးနိုင်မဲ့သူတွေလာရောက်มาဖြစ်လို့ဂိမ်းတီထွင်လို့တဲ့လူငယ်တွေပူးပေါင်းပါဝင်စေလို့တယ်လို့ဦးအေးမောင်မောင်ကြီးကပြောပါတယ်ဟုတ်ပါတော့ဟိုကိုရိုရှိမာဒီဂိမ်းဒီဗလော့လုပ်တဲ့ community ကအရင်သေးသေးတယ်အရေးနိုင်တဲ့ talent တွေကလည်းအရင်ရှားတယ်ပေါ့နော်အဲ့တော့ရှားတော့ဟိုဒီကနေဘာတွေရနိုင်လဲဆိုရင်
ကွန်ပတီတဲ့ဟာတွေဟိုသူများရဲ့ရှိအများကြီးလေးလာခွင့်ရလာမယ်နောက်ပြီးရင်ဒီ community တစ်ခုပေါ့နော် community တစ်ခုဆိုတာကိုကတော့ gain ရေးတတ်တယ်ဟို computer ရေးတတ်တယ်ပုံစွတ်တတ်တဲ့လူမသိဘူးဆိုဥပမာသိသွားနိုင်တယ်အိမ်မှာအဖွဲတွေအဲ့တော့ဟိုအခွင့်အရေးကတော့အများကြီးရှိတယ်ဟိုတကယ် gain professional လုပ်နေတဲ့လူတွေလည်းလာမှာဆိုတော့လေသူတို့ရှိအား mentor အနေနဲ့သူတို့ကဘေးကနေလိုက်အဲတင်ပြပေးမယ်ညွန်ချပေးမယ်ဆိုတော့ဟိုအခွင့်အရေးအများကြီးရှိနေပါတယ် Global Game Jam မှာ game တခုဖြစ်ဖို့လိုအပ်တဲ့ game developer concept artist 3D artist animation sound engineer စတဲ့ level အစုံက game ဖန်တီးသူတွေပါဝင်တဲ့နှစ်စဉ်တစ်တိုင်းတစ်ကမ္ဘာလုံးအတိုင်းအတာနဲ့ကျင်းပတဲ့အကြီးမားဆုံး game တွေဖန်တီးကြတဲ့ community ပွဲတခုဖြစ်ပြီးမြန်မာနိုင်ငံမှာပထမဆုံးအနေနဲ့ကျင်းပသွားမှာဖြစ်ပါတယ်ခင်ဗျာလူငယ်အများစုဟာအခက်အခဲတွေနဲ့စိန်ခေါ်မှုတွေကိုကြုံခဲ့ရတွေ့ခဲ့ရရင်နောက်တစ်ကြိမ်တက်ပြီးစူးစမ်းဖို့မုံမမရဖြစ်သွားတတ်ကြတဲ့သဘောဝရှိပါတယ်။ဒီလိုလူငယ်တွေအနေနဲ့ဘဝကိုအရှုံးမပေးဘဲနဲ့အခက်အခဲတွေကိုရင်ဆိုင်နိုင်အောင်တွန်းအားပေးဖို့ရည်ရွယ်ပြီးတော့ရှင်တန်လိုက်စမ်းမအမှုပညာပြပွဲကိုကြိုင်ဝိုင်းမတန်ဆွမ်းတက်ငယ်တင်တန်းကြောင့်မှပြီးခဲ့တဲ့သတင်းပတ်ကပြုလုပ်ခဲ့ပါတယ်။ဒီအကြောင်းအပြည့်စုံကိုတော့ MCN သတင်းတော့ဆိုင်ရန်ကပေးပို့ထားပါတယ်။လူငယ်တွေဘဝမှာအခက်အခဲတွေရင်ဆိုင်တဲ့အခါစိတ်တမကျသွားဖို့အခက်အခဲတွေကိုအကောင်းဆုံးရင်ဆိုင်နိုင်ဖို့စိတ်ခွန်အားရှိအောင်ကြိုးစားနေထိုင်ဖို့လိုအပ်တယ်လို့ရှင်သန်လိုက်စမ်းမအမှုပညာပြပွဲဥဆောင်ကျင်းပတဲ့ Academic Weekly Education Journal Editor ချုပ်ဒေါ်ရိုးပြည့်ပြည့်အောင်ကပြောပါတယ်ဇန်နဝါရီလ23ရက်ကရန်ကုန်မြို့ကျောင်းဝိုင်းမတန်ဆွမ်းတက်ငယ်တင်တဲ့ကျောင်းမှာရှင်သန်လိုက်စမ်းမ2019အမှုပညာပြပွဲအလှပွဲကျင်းပပြုလုပ်ခဲ့တာပါကျွန်တော်တို့ကဘလို့အခက်အခဲကိုပဲတွေ့တွေ့ကျွန်တော်တို့ကကြော်လွှားရမှာပဲရင်ဆိုင်ရမှာပဲဘာလို့လဲဆိုတော့ကျွန်တော်ဒီဥစ္စာကြီးကိုပတ်ပြီးတော့ရှောင်ပြီးပြေးသွားမယ်လို့ရှင်တယ်နောက်တစ်ခါကျွန်တော်အဲ့ဒီအခက်အခဲကျွန်တော်စီနောက်တစ်ပြင်ပြောင်းရအောင်ပါပဲဘယ်တော့မှလွတ်မြောက်သွားတာမရှိဘူးမရှိဘူးဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ကဒါတွေကိုအကောင်းဆုံးနဲ့ဘဝမှာနှောက်ပါလုံးဖြစ်အောင်ကျွန်တော်တို့ဘလို့ရင်ဆိုင်မလဲဘလို့ပြင်ရှင်းမလဲပြဿနာတစ်ခုကိုကြုံတွေ့လာတဲ့အခါမှာကျွန်တော်တို့ဘလို့မျိုးသူ့ကိုလက်ဘလို့မျိုးလက်ခံမလဲပေါ့ဒါလက်ခံတဲ့ကျွန်တော်တို့ရဲ့စိတ်နှလုံးပေါ်မှာမူတည်တာပေါ့ကျွန်တော်အပြုသဘောဆောင်တဲ့စိတ်နဲ့ဒါကိုလက်ခံပြီးဖြေရှင်းနိုင်တယ်ဆိုလို့ရှင်ကျွန်တော်တို့အောင်မြင်မှုကိုရအောင်ပေါ့အားကြောင့်ကျွန်တော်တို့ကရှင်သန်နေဆိုတဲ့အခါမှာလည်းကျွန်တော်တို့အဓိပ္ပာယ်ရှိဆိုတာရှင်သန်မှုအတွက်တော့ကျွန်တော်ကလူငယ်တွေကိုစကားလက်ဆောင်ပေးခြင်းပါလေအဲ့ဒီအမှုပညာပြပွဲမှာအမှုပညာရှင်ဝန္ဒနာရှင်တွေရဲ့ဖန်တီးမှုအမှုပညာတွေကိုပြသရောင်းချပြီးကြိုင်ဝမ်းမတန်ဆွမ်းတက်ငယ်တင်တန်းကြောင့်ကခလေးတွေကိုကူညီသွားဖို့ရှိတယ်လို့ပြောပါတယ်ကျွန်တော်ကဟိုအကုန်လုံးဒီမှာပကြီးတွေဓာတ်ပုံတွေပြီးလို့ရှိရင်ဝါလက်မှုပညာတွေနောက်ပြီးခရုပကြီးတွေလက်မှုပညာနဲ့ပတ်သက်တာတွေပါတယ်ပေါ့အဲ့ဒါတွေကိုကျွန်တော်ကရောင်းချမယ်ရောင်းချပြီးလို့ရှိရင်ဒီမှာမတန်ဆွမ်းတက်ငယ်တင်တန်းကြောင့်ကျွန်တော်တူတန်းပေးမယ်ပေါ့နောက်ပြီးတော့မနေ့ကညလို့ရှိရင်တော့ကျွန်တော်၃ရက်ပြတာဆိုတဲ့အခါကျတော့လေမနေ့ကညလို့ရှိရင်တော့ကျွန်တော်ကဟောပေါ့ဒီမတန်ဆွမ်းတက်ငယ်ကြောင့်ကလေးရောက်30ပကြီးပြန်ဝင်လေးလုပ်ပေးဖို့လို့ရှိတယ်ဒီအမှုပညာပြပွဲကိုအမှုပညာရှင်12ဦးရဲ့ဓာတ်ပုံကပြဝါလက်မှုအမှုပညာပစ္စည်းပကြီးခရုပကြီးစတာတွေကိုဇန်နဝါရီလ23ရက်ကနေ25ရက်နေ့အထိ3ရက်ကြာပြတာရောင်းချပေးသွားမှာလည်းဖြစ်ပါတယ်ခင်ဗျာမြန်မာရုပ်မြင်သံကြားလူငယ်စီစဉ်ရဲ့ဒီသတင်းပတ်ရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့အနာဂတ်မျိုးဆက်တို့အတွက်ယင်းနှမြုံနံမှုအနေနဲ့နိုင်ငံတော်အစိုးရကလူတိုင်းသင်ကြား권ရှိတဲ့ဒီမိုကရေစီပညာရေးစနစ်တစ်ကိုပြဋ္ဌာန်းသင်ကြားလာတာအခုဆိုရင်နှစ်နှစ်နီးပါးရှိနေပြီဖြစ်ပါတယ်။ဒါပေမဲ့လည်းလူတိုင်းအကျုံးဝင်ပညာရေးစနစ်ဖြစ်ပေမဲ့မြန်မာနိုင်ငံက lesbian, gay, bisexual နဲ့ transgender လို့ခေါ်တဲ့ LGBT တွေအတွက်ကတော့ကွဲခြားဆက်ဆံခံရနေစေဖြစ်ပါတယ်။သူတို့အတွက်ဒဏ်တို့ညီမြအခွင့်အရေးပေးဖို့လည်းတောင်းဆိုမှုတွေရှိနေပါတယ်။ဒီအကြောင်းအပြည့်စုံကတော့ MCN သတင်းဌာနရဲ့တင်ဒောက်ထိထိရဲ့သတင်းပေးပို့မှုမှာအခုလိုပဲတွေ့မြင်ရအောင်ပါဖြစ်ပါတယ်။မြန်မာနိုင်ငံမှာပညာရေးနဲ့ပတ်သက်ပြီး LGBT တွေကိုအရင်ကတည်းကဆိုင်းရင်ခွဲခြားနိုင်ခြင်းခံရတာတွေနည်းပါးလာတယ်ဆိုပေမဲ့တချို့ကျောင်းဆရာဆရာမတွေအနေနဲ့ကတော့ LGBT တွေကိုလက်မခံနိုင်လို့ရှိနေသေးတဲ့အကြောင်းခွဲခြားဆက်ဆံခံရတာတွေရှိနေသေးတယ်လို့ LGBT အခွင့်အရေးသက်ကြွလှုပ်ရှားနေတယ်မရှင်တန်ကပြောပါတယ်။ဒါအပြင်ကျောင်းသားအချင်းချင်းကြားမှာခွဲခြားဆက်ဆံခံရမှုတွေစားနောက်အနိုင်ကျင့်ခံရတာတွေကြောင့် LGBT ဖြစ်နေသူတွေဖို့ကျောင်းပညာရေးကိုဆုံးခန်းတိုင်အောင်မသိကြတာတွေလည်းရှိနေတာပါ။ဒါလည်းဆိုလို့ရှိရင် LGBT ဖြစ်လို့မတန်ဆွမ်းဖြစ်လို့ဟုတ်လား။ဒါခွဲခြားခံရတဲ့အခါမှာဆက်ဆံမှန်းအနေနဲ့ဒါကမလုပ်တဲ့မလုပ်ခဲ့တဲ့ကိစ္စဆိုပြီးမှရက်တိပေးဖို့လိုတယ်။ဒါပေမဲ့တချို့ချို့သောနေရာတွေမှာဆိုလို့ရှိရင်တချို့ချို့သောဆရာမတွေကအရင်ရှိလို့ဆွဲတဲ့အခါဒီ LGBT ဆိုတာပုံမှန်ဘဝမဟုတ်ဘူး။ဒါကြားမလဲလို့ရတယ်ဟိုဖြစ်မှာပေါ့ဒီတို့နိုင်ချင်းခံမှာပေါ့ယောက်ျားယောက်ျားလို့မှမနေတာမိမမိမလို့မှ
မနေတာဆိုတော့အပြောမျိုးတွေနဲ့ဆိုရင်ဆိုင်ရတဲ့အခါမှာဆိုရင်ကလေးတွေနေတဲ့ကျောင်းမှာ safe environment မဖြစ်ဘူးလုံခြုံစိတ်ချရတဲ့ပတ်ဝန်းကျင်မဖြစ်တဲ့အတွက်ကျောင်းဆာမှာစိတ်ဝင်စားတော့တာကျောင်းဖက်ခြင်းစိတ်ဖြစ်တာကျောင်းမသွားစင်တော့တဲ့ကိစ္စရပြာအနည်းနဲ့များတော့ရှိနေတာပဲပေါ့နော်မြန်မာနိုင်ငံရဲ့ LGBTIQ တိုင်ဝန်နဲ့အတူ Empress ကဦးဆောင်ပြီးပထမဆုံးရန်ကုန် River Pride ဆင်နွှဲမဲ့ပွဲတော်ကိုဇန်နဝါရီလ25ရက်နေ့ကနေဖေဖော်ဝါရီ3ရက်နေ့အထိနှစ်ပတ်သာကျင်းပသွားမှာဖြစ်ပါတယ်။အဲ့ဒီပွဲတော်နဲ့ပတ်သက်ပြီးဇန်နဝါရီလ22ရက်နေ့ကရန်ကုန်မြို့ Golden Institute မှာအကြိုတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါ။ကမ္ဘာတစ်ဝှမ်းမှာရှိနေတဲ့ LGBT တို့ရဲ့ဖြစ်တည်မှုကိုဂုံးပြုဆင်နွှဲဖို့နဲ့ရှေးရိုးဆွဲအမြင်တွေကိုပယ်ဖျက်ပေးနိုင်ဖို့နိုင်ငံတကာ press လှုပ်ရှားမှုနဲ့အတူသတားတဲ့ဖြစ်အောင်ပြောင်းလဲသတ်မှတ်ခဲ့တာဖြစ်တယ်လို့လည်းပြောပါတယ်။ဒီနေ့မှာဒီနေ့ရဲ့ကျွန်တော်တို့ဒီ themes တွေရပေါ့နော် hero ဆိုတဲ့အရာဖြစ်တယ်အဲ့တော့ LGBT ဂျားရဲမှာ LGBT ရေးကိုလှုပ်ဆောင်ပြီးတော့လူတိုင်းက hero ဖြစ်နိုင်တယ်ဆိုတော့ဟိုစိတ်မျိုးရရှိဖို့အတွက်သူတို့ရှေ့ရောက်ကိုရွေးချယ်ထားတယ်အဲ့ဒီမှာကျွန်တော်တူအပါဝင်ဖြစ်တယ်အဲ့တော့သူတို့ရဲ့တွေ့ကြုံနဲ့အတွေ့အကြုံကြီးဖြတ်တန်းမှုကြီးအယူဆလေးကိုတင်ပြဖို့အတွက်ဒီနေ့ကျင်းပတာဖြစ်ပါတယ်လူပတ်ဝန်းကျင်အတိုင်းဝိုင်းနဲ့ဆန့်ကျင်ဘက်နေထိုင်သူတွေအဖြစ် LGBT တွေကိုခွဲခြားဆက်ဆံခံရတာတွေကြောင့်အများစုဟာတက်မြောက်ထားတဲ့ပညာရည်နဲ့အသက်မွေးဝမ်းကြောင်းပြုကျင်ပေမဲ့အရေးချင်းကိုမကြည့်တာကြောင့်အလုတ်ကင်ခွင်လန်းတွေမှာလွန်နေပါနေသေးတယ်လို့လည်း LGBT အခွင့်အရေးလှုပ်ရှားသူတွေကပြောပါတယ်ရှင်ဟုတ်ကဲ့ပါဒါကတော့ဒီသတင်းပတ်တွေမှာဖြစ်ပေါ်ခဲ့တဲ့လူငယ်ရေးရတဲ့တင်တွေကိုထုံထုံတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတင်ဆက်ပေးသွားမှာကတော့ရုပ်သံမှတ်တမ်းအစီအစဉ်ပဲဖြစ်ပါတယ်ဒီသတင်းပတ်ရဲ့လူငယ်အစီအစဉ်ကတင်ဆက်ပေးသွားမယ့်ရုပ်သံမှတ်တမ်းအစီအစဉ်မှာဆိုရင်တော့လူငယ်တွေစာဖတ်အားကျဆင်းသွားတဲ့လက်ကင်ဖုန်းတွေပဲအသုံးများတော့တယ်လို့ပြောဆိုမှုတွေရှိနေပေမဲ့ကိုနှစ်သက်တဲ့စာအုပ်တွေကိုဘူတုဒရစေဖို့ရှာဖွေလေ့လာနေတဲ့လူငယ်တွေလည်းရှိနေတာပါဒီလူငယ်တွေရဲ့အကြောင်းကို MCN သတင်းဌာနရဲ့သတင်းတော့မြမင်းသူရဲ့ရိုက်ကူးတင်ဆက်မှုမှာအခုလိုရှုစားရအောင်မှာဖြစ်ပါတယ်စာအုပ်တွေဆေးချရလေအဲကြောင့်မလို့စာအုပ်ဝယ်ခြင်းလို့အကိုဟုတ်စာအုပ်တွေအများကြီးတနေရာရရနိုင်တာမလို့လားဟုတ်စာအုပ်အဓိကတော့စာအုပ်များရနိုင်တာပေါ့နော်စာအုပ်များရတော့အများကြီးရှာစရာမလိုတော့ဘူးဒီမှာဆိုလို့ရှိရင်ဒီနိုင်ငံရေးနဲ့ပတ်သက်တဲ့စာအုပ်တွေရှိရဲဘာသာရေးနဲ့ပတ်သက်တဲ့စာအုပ်တွေရှိရဲအဲလူငယ်အကြိုက်ဆို romance တွေရှိရဲကလေးတွေတို့ဆိုရုပ်ပြစာအုပ်တွေရှိရဲအဲ့အတွက်ကြောင့်လူမျိုးများများလုပ်ပြီးမယ်ဆိုရင်တော့ပို့ပြီးတော့စာအုပ်တွေဝယ်ချင်လာမယ်ဒီလိုဆေးတွေချရတဲ့အတွက်ကြောင့်မလို့လူတွေပူဝယ်လာမယ်အဲ့တော့စာများများဖတ်လာမယ်ပေါ့အကြည့်ရှိပါတယ်ဟုတ်ညီမကဒီပေါ့နော်ဒီအင်္ဂလိပ်စာစာဟိုဒီအရန်ဟိုမြဲဖတ်ဖြစ်တယ်အရင်တော့ဆိုရင်ဒီအရအရန်ဟို pricey ဖြစ်တော့လေအဲ့လိုမျိုးအတောင်းဝဲ2000လောက်တည်းရှိရောညီမပြောမှာဆိုရင်ဟိုမုံမုံနဲ့ဆိုတော့အမြဲမဝယ်နိုင်တော့အဲ့လိုဖုန်းထဲကနေပဲအမြဲဒေါင်းပြီးဖတ်ရတယ်အခုဆိုမျိုးတို့လို့ချပြီးတော့ညီမအများကြီးဝယ်ဖြစ်တယ်ပြီးတော့အရန်လည်းဟိုစင်ပြေပဲတညာချင်းနဲ့ပြောကြတယ် Facebook ကနေတွေ့ရတာဖြစ်တာဒီခုနေ့ဆိုနှစ်ခါရှိပါစာဖတ်တာအနိုင်ကျိုးကျိုးရဲ့အရှင်ပြောဆိုကိုဒီအိမ်မာနေနေပေါ့နော်အဲ့လိုမျိုးကနေဒီကိုရဲ့ဘဝနဲ့မတူရဲတခြားပြင်ပလောကကြီးတစ်ခုပေါ့နော်အဲ့ထဲကိုလည်းရောက်သွားနိုင်နေပြီးတော့ကိုမျိုးစုံပေါ့နော်အဲ့လိုမျိုးကိုအတွေ့အကြုံနေအသိမြင်နေအများကြီးရရှင်ပြီးတော့အဲ့လိုထွက်တဲ့ဖြစ်ညီမကလို့ YA လည်းဖတ်တော့လေအဲ့လိုရန်အတော့တည်းအဲ့လိုမျိုးပုံပေါ်ပါပါလည်းဖတ်လို့ရတယ်ပြီးတော့အဲ့လိုတင်းနိုဗယ်လိုမျိုးရေးဆိုတော့အဲ့လိုမျိုးမျိုးပေါ့နော်ကိုဘွားနဲ့မတူရဲတခြားဘွားရဲ့အတွေ့အကြုံတခြားလောကတကြီးရဲ့ရောက်ပြီးတော့အရင်အများကြီး experience နေတဲ့ရရှင်အဲ့ဒါ
စောက်ကတော့ဒါတချဲမြင်ရတော့ဘာစောက်ဖက်ဖက်လူလိုက်ငွေတွေမကောက်လူအလုံးတက်ကအကျိုးရှိအောင်ဒါပေမဲ့ဒီလိုမျိုးကြီးစောက်တွေအများကြီးပုံပြီးတော့တင်လိုက်တဲ့အခါကျတော့ဟိုတောင်းတောင်းစိတ်ဝင်စားတဲ့ကလေးရတော်မှပဲအရန်ဟိုစိတ်ဝင်စားသွားတာမျိုးပေါ့နော်သူတို့ရဲ့ interest ဆို arouse ဖြစ်သွားနိုင်တယ်အဲ့ဒီတကြောင်မို့ဒီလိုမျိုးကြီးကျင်းပတာမျိုးဆိုရင်ချက်ပို့သဘောကြတယ်အဲဒါဆိုကြည့်လိုက်ရင်စောက်topic မျိုးစုံလည်းရှိတယ်အဲ့တက်ကိုရွေးချယ်ကိုစောက်တရားလည်းအများကြီးရှိတယ်နောက်သူကိုဘာစိတ်ဝင်စားလဲဆိုတဲ့အခါမှာအဲ့ဒါကိုလည်းပို့တိသွားတယ်ဟိုအမျိုးစုံကိုပုံချထားတဲ့အခါကျတော့လေအဲ့ကကြောင့်မလို့ငယ်လေးတက်ကတော့အများကြီးကြိုးရှိတယ်နောက်အနည်းဆုံးတော့ပြန်ထွက်သွားတဲ့လူတွေမှာအနည်းဆုံးကတော့နောက်သုံးလောက်ကတော့သူတို့လက်ထဲမှာပါသွားကြတာပဲလေအဲ့တက်ကြောင့်မလို့ငယ်လေးစာဖက်အားပိုကောင်းလာအောင်ပို့ပြီးတော့သုံးအားပေးတဲ့ပွဲမျိုးတစ်ခုလို့ကျွန်တော်မြင်ပါတယ်ပြီးတော့အဲအားကြောင့်မလို့လာပြီးတော့ join ကြည့်ရပါဟော။ဒီလိုစာအုပ်တွေပေါ့နော်။ကောင်းတာပေါ့ဒီမှာဆိုညီမတို့ဆိုဒီနိုင်ငံသားရေးရဲစာအုပ်တွေအဲ့လိုမျိုးဆိုလိုချင်လို့ရှိရင်ခက်ခဲကိုလိုချင်တဲ့အရာပေါ့နော်။ခက်ခက်ခက်ခဲနဲ့ညီမတို့ဆို online ကနေပြီးတော့မှားရရှိရဲ။တချို့အိစာအုပ်ဆိုင်ကြီးကနေပြီးတော့မှားရရှိရဲ။ဒီမှာဒီလိုမျိုး international စာအုပ်တွေကိုရရတဲ့အတွက်ကြောင့်မလို့အများကြီးလူတွေအတွက်အကျိုးစီးကြည့်ရမယ်လို့ထင်ပါတယ်။ဆောက်ဆာဖက်ရှင်ကနေအကျိုးတွေအများကြီးရနိုင်တယ်ဥပမာကိုမသိတာတွေလည်းသိနိုင်တယ်ဟိုကိုကဒီနေရာတနေရာတည်းမှာပဲလောင်ပိတ်နေပဲနဲ့အဲ့လိုမျိုးတကယ်ဟိုတခြားနေရာတွေကသွားနိုင်တယ်ဆောက်ဖက်ပြီးတော့ဟိုလိုမျိုးပြီးတော့ဘုဒ္ဓတရားတွေလည်းအများကြီးရနိုင်တယ်ဟုတ်အာဆာဖက်တာကောင်းမှာတော်တော်ကောင်းမှာလူငယ်တွေလည်းပို့ပြီးတော့ဟိုဆာဖက်ဖို့တိုက်တွန်းနေတယ်ပေါ့ဟိုအိမ်မှာပဲအဲ့လိုဟိုဖုန်းတွေပါတယ်တုံးပြီးအဲ့လိုအချိန်ကုန်နေမဲ့ဆာဖက်တာကောင်းမှာတယ်ပြီးတော့ကျန်ပြည့်ကျွန်တော်ကစာအုပ်ပို့ပြီးဖတ်စီရတယ်။ဘာလို့လဲဆိုတော့ Facebook က information တွေကတချို့ဟာတွေကမှားနေတာရှိရဲ။ဟိုအမှန်မှားဆိုတာသိကြမသိ။စာအုပ်ကျတော့အမှန်မှုက 90% ရှိရဲ။အဲ့တော့စာအုပ်ကိုပို့ဖတ်စီရတယ်ပေါ့။ပြီးတော့ Facebook ကလည်း information အမှားတွေရဲ့ပြီးတော့အခုနောက်ပိုင်း hate speech တွေကများတယ်ဆိုတော့စာအုပ်ပဲဖတ်ပါလေစစ်စစ်ဟုတ်။လူငယ်တွေအတွက်တော့အရန်အောင်အဆင်ပြေတယ်ပြီးတော့စာအုပ်တွေက discount တွေလည်းချပေးထားတယ်ပြီးတော့ဒီလိုမျိုးစာအုပ်တွေမျိုးဆိုတာကအပြင်နေမှာလွယ်လွယ်နဲ့ဝယ်ရဖို့ဆိုတာအရန်အောင်ဖတ်ခဲ့တယ်ဒါကြောင့်မလို့ဒီလိုမျိုးစာအုပ်တွေတနေရာထဲမှာစုစည်းပေးထားတဲ့အတွက်အရန်အောင်ကောင်းပါတယ်စာဖတ်တယ်ဆိုတာအုံနောက်ကိုအစာကျွေးတဲ့တမျိုးပဲပေါ့နော်ပြီးတော့ညီမတို့စီမှာဆိုလို့ရှိရင်ခုနောက်ပိုင်းကစိတ်ပန်းဖြေစရာတအားများလာတယ်ဒါပေမဲ့စာအုပ်ဖတ်တာနဲ့အဲ့ဒီဟာတွေကလုံးဝအရသာမတူဘူးပေါ့နော်စာအုပ်ဖတ်လို့ရှိလို့ရှိရင်ဟိုကိုကဒီစာထဲမှာလုံးဝစီးမျောသွားပြီးတော့ဇက်ကောင်နဲ့ကိုကိုတိုင်းပုံမှန်ကြည့်လို့ရတဲ့အနေအထားမျိုးဖြစ်တဲ့တော့ညီမတို့စာအုပ်ဖတ်တာပူကြိုက်ပါတယ်ဒီကတော့စာမြတ်မြတ်ဖတ်လို့ရှင်မားမှန်ခွဲစားနိုင်တယ်ပေါ့အဲတော်တော်များများအညာမမိနိုင်ဘူးပေါ့နော်အခုအဲ့လိုထင်ပါရဲ့စာအုပ်များများဖတ်တဲ့အတွက်ကြောင့်မလို့ကိုတွေးခေါ်လိုက်တဲ့အတွေးခေါ်ကတော်ရုံနဲ့အဲဆဲခါမှာအမှားနဲ့ရပေါ့နော်အဲ့လိုမျိုးထင်ပြီးပါရဲ့စာများများဖတ်လို့ရှင်များများတွေးခေါ်နိုင်တယ်အရန်ကောင်းမှာအရှင်ပြီးတော့ဒီလိုပေါ့နော် English novel ဖတ်တဲ့အတွက်လည်းအဲ့လိုကိုယ့်ရဲ့အဲ့လို reading skill တွေလည်းအရန်တိုးစေရဲ့အရှင်ပြီးတော့ writing skill တွေလည်းအရန်တိုးပြီးတော့အများကြီးတိုးစေသူရရဲ့ပြီးတော့စာဖတ်တာနေပြီးတော့
ကိုဘယ်လိုပြောမလဲအတွေ့အကြုံတစ်တည်းအမြင်တစ်တည်းလည်းအများကြီးရပြီးတော့ကိုဘတ်တဲ့အများကြီးအထောက်ကူပြုမှာကြပြုမှာမို့လို့အများများစာဖတ်ကြပါလို့ပြောချင်ပါတယ်မြမယုံမြင့်တန်ကြားအမရီဘီကအပတ်စဉ်တင်ဆက်ပေးနေတဲ့လူငယ်အစီအစဉ်ကိုရှုစားခဲ့ကြတာဖြစ်ပါတယ်နောက်လာမယ့်ပတ်ဒီမှာလည်းလူငယ်တူတွေမှာဖြစ်ပေါ်ခဲ့တဲ့ထူးခြားတဲ့သတင်းအကြောင်းအရာတွေရုပ်သံမှတ်တမ်းတွေကိုလည်းတင်ဆက်ပေးသွားဦးမှာဖြစ်တာကြောင့်စောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းနဲ့မြမယုံမြင့်တန်ကြားအမရီဘီရဲ့လူငယ်အစီအစဉ်ကိုဒီမှာပဲအဆုံးသတ်လိုက်ရပါတယ်ဒီအစီအစဉ်ကိုဝေဖန်ကြံပြုတ်ခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ် 3963968469 ကိုဖြစ်စေ email လိပ်စာ newsroom.mcn@gmail.com ကိုဖြစ်စေဆက်သွယ်အကြံပြုနိုင်မှာဖြစ်ပါတယ်ထောက်လိုက်မိသားလူငယ်အစီအစဉ်တွေကိုတော့www.mcntv.biz နဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာဆိုရင်တော့ MCN TV News Page နဲ့အတူ MRTV ရဲ့ Page တွေမှာလည်းဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။မြမယုံမြင့်တန်ကြား MRTV ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးတူပဲတင်ရှိပါရခင်ဗျာ။